ကျွန်တော်တို့အပင်နေကြတဲ့ချက်စီချင်းညီကိုရင်းချက်စီချင်းပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစီလို့ဥစွာပထမနှုတ်ခွန်းဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတည်တံ့ပုံမှန်တင်ဆက်ပေးနေတယ်ကျွန်တော်ရဲ့ CBTV YouTube Channel နဲ့ Facebook Page တွေကနေလည်းညီကိုရင်းအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်နေတဲ့ဒီဗီဒီယိုလေးမှာတော့တည်င်းအကြောင်းအရာလေးနှစ်ပုဒ်ကိုပရိသတ်တွေအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးသတင်းနှစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့အရေးအခက်ငိုရခက်စတူရေးရှင်းလေးပဲဖြစ်ပါတယ် ဆိုလက်ရှိချိန်မှာချက်စီးတင်းနေတဲ့ဒီရပိုင်းသတင်းတွေကိုနားထောင်ကြည့်တဲ့အခါမှာလက်ရှိကျွန်တော်တို့အသင်းမဖြစ်မနေဖြစ်တင်းရမယ်မဖြစ်မနေဖြစ်တင်းရမယ်ဆိုတာဖြစ်တင်းရမယ်အပိုင်းတွေကတော့ကွင်းလယ်ရောရှေ့တန်းရောနောက်တန်းကိုချက်စီးတင်းကဖြစ်တင်းရမှာပေါ့လေဒါပေမဲ့လက်ရှိဒီကျွန်တော်တို့ဒီရပိုင်းသတင်းတွေကိုကြည့်လိုက်တဲ့အခါမှာတိုက်စစ်ကစားသမားတွေကိုပဲချက်စီးတင်းနေတဲ့တယောက်ပြီးတ
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒိုင်းစီကစားသမားတွေကိုချက်စီအသင်းနေနဲ့စောင့်ကြည့်မှုတွေပြုလုပ်နေတယ်။တစ်ဖက်မှာလည်းကျွန်တော်အားလုံးတည်းရဲ့ဒိုင်းတောင်ပန်ဒိုင်းစီကစားသမားတွေဖြစ်ကြတဲ့ရဖင်ညာရိုင်းစတာလင်တို့ကိုလည်းချက်စီအသင်းနေနဲ့စောင့်ကြည့်မှုတွေပြုလုပ်နေတယ်။ဘာစလိုနာတင်းကအော်စမန်ရဲ့ဒမ်ဘီလီတို့ရဲ့ဆက်ချူရေရှင်းတွေရောပေါ့။ဆ
Massimo ကတော့ကျွန်တော်တို့ပြီးခဲ့တဲ့ transfer တွေတုန်းကတော့ကျွန်တော်တို့ Manchester United လိုမျိုးအသင်းကြီးတွေရဲ့စိတ်ဝင်စားခြင်းကိုခံခဲ့ရတာတွေရှိတယ်ဒါပေမဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်နေတဲ့အသင်းကြီးတွေကသူ့ကိုလိုချင်တဲ့အာဒီတည်င်းတွေတော့တိတ်ပြီးမကြားမိဘူးပေါ့လေဒီနေသားမှာ Chelsea သင်းတွေနဲ့စိတ် Maximin ကိုစိတ်ဝင်စားလာတယ်လို့သိရပြီးတော့ကျွန်တော်တို့တစ်ဖက်မှာတော့လက်ရှိကစားသမားရဲ့ဒီပြောင်းရွှေ့ခြင်းဟာပေါင်သန်း40နဲ့အထက်ဝန်းကျင်ရှိတာကတော့ Chelsea သင်းတို့ကအခက်အခဲတစ်ခုဖြစ်နေတယ်ဆိုပြီးတော့ Mesport ကဖော်ပြလာခဲ့တာပဲဖြစ်ပါတယ်တကယ်ကိုကျွန်တော်တို့အတွက်ရီယာခက်ငူရခက်တည်တဲ့ဘိုးလိုတော့မှကျွန်တော်ပြောလို့ရပါတယ်မက်ဆီမင်ဒီကွာလတီပလေးယာတယောက်ဆိုတော့မှန်ပေမဲ့လည်းကျွန်တော်တို့အတွက်တော့အဲအဲ့လောက်ထိတော့ကျွန်တော်တို့စိတ်ဝင်စားစရာတော့မလိုဘူးလို့တော့ကျွန်တော်ထင်တာပဲဗျာလက်ရှိစိတ်ဝင်စားနေတဲ့ကစားသမားတွေကိုပဲတိတိမိမိလေး Chelsea အသင်းနေနဲ့လှုပ်ဆောင်တဲ့နယ်လို့တော့ယူဆတာပေါ့လေဒါကျွန်တော်တို့လက်ရှိအချိန်ထိ target ကစားသမားတွေကိုမခေါ်ယူနိုင်သေးပဲနဲ့အရန်ကြီးစိတ်ဝင်စားမှုတွေများပြားနေတာကြောင့်လည်းဖွယ်တာပေါ့ဗျာအဲ့လိုမျိုးပြောလို့ရတာပဲဖြစ်တယ် Okay ဆိုကျွန်တော်နောက်ထပ်တည်တဲ့ဘုတ်ကိုသွားကြည့်ပါမယ်အဲ့ဒါကတော့ကျွန်တော်တို့တင်းရဲ့ဒီကွင်းလေအတွက်ပေါ့နော်ဖြည့်စည်းဖို့အတွက်ချိန်ရွယ်နေတဲ့နေရာမှာ Chelsea သင်းမျက်စိကျနေသလိုသောမတ်တူခေကိုယ်တိုင်လည်းပြန်လည်ပြီးတော့လက်တွဲလိုချင်နေတဲ့လက်ရှိ RB Leipzig တင်းရဲ့ကွင်းလင်စားမဖြစ်သူ Christopher Nkunku ရဲ့ saturation ပဲဖြစ်ပါတယ်။အားလုံးသိတဲ့အတိုင်း Christopher Nkunku အနေနဲ့သူ့ရဲ့လက်ရှိမိခင်ကလပ်အသင်းဖြစ်တဲ့ RB Leipzig နဲ့စာချုပ်သက်တမ်းတိုးနိုင်ဖို့အတွက်ကြိုးပမ်းနေတာကြာပြီးကျွန်တော်အဲ့ဒါလေးကိုဗီဒီယိုတစ်ပုဒ်ပြုလုပ်ပေးထားတယ်။အဓိကအဖြစ်ကျွန်တော်ပြန်ပြီးတော့ short point ပြန်ပြောရမယ်ဆိုလို့ရှိရင်ကစားသမားဒီသက်တမ်းတိုးတာဒီဟုတ်တယ် RB Leipzig မှာပျော်နေလို့လည်းဟုတ်တယ်ဒါပေမဲ့တစ်ဖက်မှာလည်းကစားသမားအနေနဲ့ release clause ထည့်သွင်းခြင်းလို့ဖြစ်တယ်ဗောလေကနဦး RB Leipzig နဲ့သူတို့ကြားမှာရှိနေတဲ့စာချုပ်အရဆိုလို့ရှိရင်ကစားသမားဟာ release clause မပါဝင်နေဘူးလက်ရှိချိန်မှာတော့ကျွန်တော် Christopher Nkunku အနေနဲ့ဒီ RB Leipzig နဲ့သဘောတူညီမှုရခဲ့ပြီလို့သိရပါတယ်အဲ့ဒါကတော့သူတို့အနေနဲ့ကျွန်တော်တို့2026ခုနှစ်အထိပေါ့ဗျာတက်တန်းရှိမဲ့စာချုပ်မျိုးနဲ့ချုပ်ဆိုလိုက်တာဖြစ်တယ်ဒါပေမဲ့အဲ့ဒီစာချုပ်မှာဆိုလို့ရှိရင်သူ့အနေနဲ့ release clause ပါဝင်တယ်လို့သိရပါတယ်အဲ့ဒီ release clause ကတော့ Euro တန်း60ဖြစ်တယ်လို့သိရပါတယ်ကစားသမားကိုခေါ်ယူခြင်းနေတဲ့အသင်းတွေအနေနဲ့ကစားသမားကိုစီးအောင်နိုင်မယ်ဆိုလို့ရှိရင်ဒီသူတို့ရဲ့ club အသင်းကို Euro တန်း60ပေးပြီးတာနဲ့ကစားသမားကိုစာချုပ်ဖြတ်သိမ်းကြီးပေါ့နော်စာချုပ်ရော်ကြီးလို့လည်းပြောလို့ရတယ်ပေးပြီးတော့ခေါ်ယူနိုင်မဲ့အခွင့်အရေးရှိသွားပြီပဲဖြစ်တယ်ပေါ့နော်ဆိုတော့ Chelsea အနေနဲ့ Christopher Nkunku ကိုတော့ဒါကျွန်တော်အမှန်တကယ်သဘောကျနေတာဖြစ်တယ်ကစားသမားအနေနဲ့2026ဆိုတော့ကျွန်တော်6နှစ်လောက်ထိတိုးလိုက်တယ်လို့ပြောလို့ရတာပေါ့ဗျာဒါပေမဲ့လည်း Chelsea တင်းနေတကယ်ပဲစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ try လို့ရတယ်ကစားသမားကိုအရင်စီးယုံပြီးတော့ကျွန်တော်တို့ဒီပြောင်းရွှေ့ခြင်းပေးလိုက်မယ်ဆိုလို့ရှိရင်အစီအမံတိုင်းနဲ့အနေထားရှိပါတယ်ဒါပေမဲ့အရန်ကြီးတော့လွယ်ကူမှာတော့ပို့ဖို့ပေါ့ဗျာဆိုတော့ Chelsea တင်းအတွက်အရေးယာကောင်းလေးတွေတော့ရှိတယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးလို့ဒီသတင်းလေးကိုပရိသတ်တွေကိုတင်ပြပေးတာပဲဖြစ်ပါတယ်ဆိုတော့လက်ရှိချိန်မှာတော့ Chelsea တင်းအနေနဲ့စိတ်ဝင်စားတဲ့ကစားသမားတွေကတော့တော်တော်လေးများပြဖောင်းပွားနေတာတော့တွေ့ရတယ်အမှန်တကယ်မှာတော့ခွန်နိုင်တဲ့ player ကတော့အတော်လေးနေပါနေသေးတာကိုတော့ကျွန်တော်တွေ့ရတာပဲဖြစ်ပါတယ်ဆိုတော့ဒီသတင်းလေးနှစ်ပုဒ်ကိုကျွန်တော်ပရိသတ်တွေကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ကျွန်တော်ရဲ့ CPTV YouTube Channel နဲ့ Facebook Page တွေမှာ Chelsea သတင်းတွေ Chelsea အကြောင်းတွေကိုမျှတပုံမှန်တင်ဆက်ပေးနေပါတယ်အဆုံးထိကြည့်ရှုပေးကြညီကိုတွေအားလုံးကျေးဇူးတင်လို့အမြဲတမ်းအစင်ဆိုင်အားပေးနေကြတယ်ကျွန်တော်ရဲ့ချစ်ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ကြောင်းပြောချင်တဲ့ဒီ video ကိုတော့ဒီမှာပဲရန်နာဝင်ပြပါအားလုံးပဲ See you next video ပါခင်ဗျာ